ဒီဗီဒီယိုဖိုင်မှာတော့ကျွန်တော်ရှေ့တစ်ခေါက်ကဆွဲထားတဲ့ Nike Air Force One ပေါ့ Nike Air Force One ရဲ့ပုံကိုကျွန်တော်ရေလျှော်6လျှော်မှာပေါ့နော်6လျှော်ရဲ့အချိန်မှာပုံပြက်လာမပြက်လာဆိုတဲ့ဟာကိုကျွန်တော်ဒီဗီဒီယိုဖိုင်လေးမှာပြပြမှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်ကောင်းမလေးပုံတရံဆွဲထားတယ်ပြီးနောက်တရံမှာကတော့သမင်ပုံဆွဲထားတဲ့ဥစ္စာပေါ့နော်သမင်ပုံဆွဲထားတဲ့တရံတော့ကျွန်တော်ကုတ်တင်မလုပ်ထားဘူးအခုဒီကောင်းမလေးပုံကတော့ကျွန်တော်အပေါ်ကနေကုတ်တင်လုပ်ထားတယ်ပေါ့ကုတ်တင်လုပ်ထားတဲ့မလုပ်ထားတဲ့အခုရေလျှော်လိုက်တဲ့အချိန်မှာပြတ်တဲ့ပမာဏဘယ်လောက်ရှိလဲဆိုတာကိုပြရမှာရှိပါတယ်အခုဒါအချောက်လျှော်ပြီးဆိုတော့ fresh နဲ့လည်းတိုက်ပြီးဆိုတော့ကုတ်တင်ကတော့1 layer လောက်ထားရပါတော့ပြတ်သွားတဲ့ပမာဏရှိလားဆိုတော့percentage နဲ့ပြောရမယ်ဆိုရင်တော့10% လောက်လျော့သွားပြီပေါ့ဘာလို့လဲဆိုတော့ကျွန်တော်ကုတ်တင်ကို1 layer နဲ့ပဲဆန်းထားလို့ဟိုလိုမျိုးကြီးလုံးဝပြတ်သွားတာမရှိဘူးဒါအောင်ကျွန်တော်တော်တော်လေးကို brush နဲ့တိုက်ပြထားတဲ့ပမာဏနဲ့ပေါ့နော်အခုဒီသမင်ပုံနဲ့ကြတော့ကျွန်တော်ကုတ်တင်မလုပ်ထားဘူးပေါ့နော်ပုံဆွဲထားတဲ့ပုံမှာကုတ်တင်မလုပ်ထားတဲ့ဟာကိုကျွန်တော်ထပ်ပြီးတော့ရှော့ကြည့်ပါမယ်ဒီကုတ်တင်မလုပ်ထားတဲ့တရက်မှာကျတော့လေပြတ်သွားအယူလုံးဝပြတ်သွားရမရှိဘူးပေါ့နော်ကုတ်တင်လုပ်ထားတာကတော့ပိုကောင်းတာပေါ့ကျွန်တော်တို့ဖက်နဲ့တော်တော်များများမှာတော့ဆွဲပြီးရင်တော့ကုတ်တင်3 layer လောက်လုပ်ရတယ်ဒါတော့သူအညွန့်မှာပါပြီးသားပေါ့နော်အဲ့တော့ဒီ Air Force မှာကကျွန်တော်က water base band ပေါ့add-line water base band နဲ့ကျွန်တော်ဆွဲပြထားတာဖြစ်တယ်တကယ်တမ်းကတော့သူ့ရဲ့ဟို Posca band นี่acrylic pen ပေါ့အဲ့လိုမျိုးကတော့အကောင်းဆုံးပေါ့နော်ပြင် leather paint ဆိုတာလာပေါ့နော် Angelus leather paint ဆိုတာလာရှိတယ်အဲ့တော့ကျွန်တော်ဗီဒီယိုအပိုင်းတစ်ပိုင်းခွဲထားပေါ့ဒုတိယပိုင်းမှာတော့ကျွန်တော်ရဲ့Bare Tuesday accessory တော့ဝင်ပို့ကောင်းနေဆိုရင်ဟောကျွန်တော်ပြပြပြီးတော့မှာဖြစ်ပါတယ်တော့ရှေ့မှာပြခဲ့တဲ့ပုံကုတ်တင်လောက်ထားနဲ့မလောက်ထားတဲ့ဟာပေါ့အဲ့ဒါတော့အရင်ကွဲလွဲမှုတော့မရှိဘူးဒါပေမဲ့ကုတ်တင်မလောက်တဲ့ပုံတွေကတော့ပြတ်နိုင်ချေကတော့50%အထက်မှာရှိတယ်ပေါ့နော်အခုကျွန်တော်အသုံးပြုနေရတော့ Angelus သုံးတယ်ပြီးရင်Posca နောက်တစ်ခုကတော့ add-line 3မျိုးပေါ့ဒါပေမဲ့ဖက်နှက်ပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ကလိုက်ဆွဲရဖြစ်တဲ့အတွက်ဒီပစ္စည်းတွေကတော့ကျွန်တော်ပုံတည်တော့သုံးလို့မရဘူးဒါပေမဲ့အဓိကကတော့ Angelus နဲ့ Posca ကတော့အဓိက main ပေါ့နော်အခုဒီဖက်နှက်ပေါ်မှာဆွဲတဲ့စီးတွေကတော့အမျိုးမျိုးရှိရပါတော့စီးသက်တာလည်းရှိတယ်ဒီ Angelus နဲ့ Posca ကတော့ပထမဆုံးစီးမြင့်တဲ့ထဲမှာပါတယ်ပေါ့နော် quality လည်းတော်တော်ကောင်းတာဆိုတော့ခုမှစပြီးတော့ဆန်ဆွဲကြည့်ချင်တဲ့သူတွေအတွက်လည်းဒီ fabric paint ဆိုပြီးတော့ဟိုစီးသက်တာဟာလေးနဲ့စပြီးဆန်ဆွဲကြည့်လို့ရတယ်နောက်ဗီဒီယိုဖိုင်မှာတော့ကျွန်တော်ပဲ brand တွေကတော့ပြီးပဲဖက်နှက်ပေါ်မှာပစ္စည်းနဲ့ဆွဲရကောင်းတဲ့ဆွဲဟာ